မဲမင်္ဂလာပါဒီနေ့ကျွန်တော်ဒီဗီဒီယိုမှာဆွေးနွေးသွားမယ့်အကြောင်းအရာကတော့ area of circle formula ပေါ့ area of circle ကိုရှာတဲ့ formula ဘယ်လိုဖြစ်လာလဲဆိုတာကိုစဉ်းစားသွားမှာဖြစ်ပါတယ်ဆွေးနွေးသွားမှာဖြစ်ပါတယ်အားလုံးသိကြတဲ့အတိုင်း area of circle formula က pi r square သို့မဟုတ် pi r ဖြစ်ပါတယ်အဲ့တော့ဒီ formula ဘယ်လိုမျိုးဖြစ်လာလဲဆိုတာကိုကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်ပထမအဆုံးအနေနဲ့ဒီ circle နဲ့ပတ်သက်တဲ့အခေါ်တွေကိုကျွန်တော်တို့သိဖို့လိုပါတယ်အဲ့တော့ circle ဆိုတာကတော့ဘာလဲဆိုတော့ center point ကနေတူညီစွာကွာဝေးနေတဲ့ point တွေကိုဆက်ထားတဲ့အဝန်းတစ်ခုဖြစ်ပါတယ်အဲ့တော့ center ကနေတူညီစွာကွာဝေးနေတဲ့အဝန်းတွေကိုဆက်ထားတဲ့ဒီအပြင်ဘက်curve ဖြစ်နေတဲ့အပိုင်းကိုတော့ကျွန်တော်တို့သူ့ရဲ့ circumference c လို့ခေါ်ပါတယ်ပြီးလို့ရှိရင်ဒီ center ကိုဖြတ်သွားပြီးတော့ circumference ပေါ်က point 2 point ကိုဆက်ထားတယ်ဒီမြင်းကိုတော့ကျွန်တော်တို့က diameter လို့ခေါ်တယ်ပြီးရင်ဒီ center ကိုအနေပြီးတော့ circumference ပေါ်ကို point တစ်ခုပေါ်လမ်းဆက်တဲ့မြင်းကိုတော့ကျွန်တော်တို့က radius လို့ခေါ်ပါတယ်ပထမဆုံးဒီ coordinate သူတို့ရဲ့ဆက်သွယ်ချက်တွေကိုသိထားဖို့တော့လိုမှာပဲအဲ့တော့ circumference c ရဲ့ diameter d ရဲ့ radius r ရဲ့ဘယ်လိုဆက်နေလဲဆိုတာကိုကျွန်တော်တို့အရင်သိထားဖို့လိုပါတယ်အဲ့တော့ဒီမှာကျွန်တော်အရင်ဗီဒီယိုမှာ tracing pi ဆိုတဲ့ဒီ pi သဘောတရားဟိုတော့ရှင်းပြထားပါတယ်အဲ pi ဆိုတာကကျွန်တော်တို့ c to d ratio ပါဘယ် circle မဆို c to d ratio က pi number ဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ပြောင်းပြန်စဉ်းစားမယ် algebra အရစဉ်းစားမယ်ဆိုရင်သူရဲ့ circumference လို့ချင်းကျွန်တော်တို့ pi နဲ့ d နဲ့ကိုမြောက်အောင်မှာဖြစ်ပါတယ်ဒါက circumference ကိုလို့ချင်း pi နဲ့ d နဲ့ကိုမြောက်အောင်မှာဖြစ်ပါတယ်အဲ့တော့ circumference ဆိုတာကဒီ curve ဖြစ်နေတဲ့အပိုင်းဆိုတော့ straight line မဟုတ်တော့ပေတံတွေကိုတုံးပြီးတိုင်းရတာမလွယ်ဘူးဒါကြောင့်မလို့ကျွန်တော်တို့တိုင်းလို့ရတဲ့ radius ကိုသိလို့ရှိရင်ဒီ pi နဲ့မြောက်ရင်ဒီသူရဲ့ circumference ကိုကျွန်တော်တို့ကရမှာဖြစ်ပါတယ်နောက်ပြီးတော့ဆက်သွယ်ချက်အရေးကြီးတာတစ်ခုကဘာသိဖို့လိုလဲဆိုရင်ဒီ diameter ဒီ radius ကနှစ်ဆဖြစ်တယ်ဆိုတာကျွန်တော်တို့ကသိရမှာဖြစ်ပါတယ် diameter က radius ကနှစ်ဆပေါ့တနည်းအားဖြင့်ပြောမယ်ဆိုရင် radius ကိုလိုချင်ရင် diameter ကို2နဲ့ဆိုင်ရမှာဖြစ်ပါတယ်ဒီအရေးကြီးတဲ့ခေါ်တွေနဲ့ဆက်သွယ်ချက်တွေကိုကျွန်တော်တို့ပထမဆုံးသိဖို့လိုတယ်ဒါမှသာလျှင်ဒီ area ကိုခြေရာခံတဲ့အခါမှာလွယ်ကူလာမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ area ကိုဘယ်လိုမျိုးခြေရာခံမလဲဆက်ပြီးတော့ကြည့်အောင်တော့ကျွန်တော် area of triangle မှာပြောခဲ့သလိုပဲကျွန်တော်တို့က shape တွေအားလုံးကိုဒီ basic shape ဖြစ်တဲ့ rectangle ပုံစံကိုပဲပြောင်းပြီးတော့စဉ်းစားကြတာဖြစ်ပါတယ်အဲ့တော့ဘယ်လိုမျိုး circle ကို rectangle ပုံစံပြောင်းအောင်မလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ circle ကိုအပိုင်းလေးတွေအများကြီးပိုင်းလိုက်တယ်ပေါ့နော်အပိုင်းလေးတွေအများကြီးပိုင်းလိုက်တယ်ပထမအဦးဆုံးဆိုလို့ကျွန်တော်ဥပမာပြောမယ်ဒါလေးကိုမြင်တာပထမအဆုံးကျွန်တော်အပိုင်း၄ပိုင်းလောက်နဲ့မြင်တာအောင်ပြောပါမယ်example ပေါ့နော်ဒီဒါကျွန်တော် y တော့မ y ဘူးသဘောတရားလောက်ပဲဆွဲလိုက်ဒါကိုကျွန်တော်က၄ပိုင်းပိုင်းလိုက်မယ်ဒီ circle 1 part 2 part 3 part 4 part ပြီးရင်ကျွန်တော်တို့ကဒီအပိုင်းတွေကိုဒီတစ်ခုနဲ့တစ်ခုထပ်လိုက်တာပေါ့နော်ဆိုတော့ဒါကအပိုင်း first part ပြီးလို့ရှိရင် second part အဲ့လိုမျိုးအပိုင်းတွေကိုတစ်ခုနဲ့တစ်ခုပြောင်းပြန်လှန်ပြီးတော့ထပ်လိုက်တဲ့သဘောဟုတ်ပါအဲ့တော့အပိုင်းနည်းလို့ရှိရင်တော့သူ့ရဲ့ shape ကမပြည့်ပြည့်သေးဘူးပေါ့နော်အဲ့တော့အပိုင်းများလာပြီဆိုသူ့ရဲ့ shape ကတဖြည်းဖြည်းကျွန်တော်တို့ပြည့်ပြစ်လာမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့က
ဒီ circle ကိုအပိုင်းပိုင်းလေးတွေပိုင်းပြီးတော့ rectangle ပုံစံပြောင်းတဲ့အခါမှာ rectangle ရဲ့ area ကိုရှာတာကျွန်တော်တို့အလုံးသိတဲ့အတိုင်းပဲ rectangle area ရှာတာက length time breadth ဖြစ်တယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကအပိုင်းပိုင်းလေးတွေပိုင်းပြီးတော့ကြည့်တဲ့အခါမှာဒီအပိုင်းလေးရဲ့ဒီနေရာပေါ့နော်ဒီနေရာတွေကသူ့ရဲ့ radius တွေဖြစ်တယ်နော် radius တွေဖြစ်တယ်ပြီးရင်ဟိုဘက်ဒီဘက်ထည့်လိုက်တဲ့ထည့်လိုက်တဲ့အခါမှာဒီတစ်ပိုင်းချင်းစီဒီ length နေရာပေါ့နော်ဒီ length နေရာကဒါ radius ကကျွန်တော်တို့ဘာနဲ့တူလဲဆိုတော့ breadth နဲ့တူတာပေါ့နော်အဲ length နေရာဘာလဲတူလဲဆိုလို့ရှိရင်ဒီဘီနာက circumference ကြီးကိုကျွန်တော်တို့ကတဝက်ဝက်လိုက်တာပေါ့နော် circumference ကိုတဝက်ဝက်တာနဲ့တူတယ်ဟိုဘက်တစ်ပိုင်းဒီဘက်တစ်ပိုင်းယူလိုက်တာဒါဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့စဉ်းစားကြည့်အောင်အဲ့တော့ဒီမှာဆိုလို့ရှိရင် length ကဘာနဲ့တူလဲဆိုတော့ဒီ circumference တစ်ခုလုံးကိုဟိုဘက်ဒီဘက်နှစ်ပိုင်းခွဲလိုက်တာဆိုတော့ circumference ကိုနှစ်နဲ့စားတာနဲ့တူတယ်ပြီးရင်သူ့ရဲ့ breadth နေရာကcircle မှာဆို radius နဲ့တူတယ်အဲ့တော့ circumference ကို2နဲ့စားရတယ်ဆိုတော့ကျွန်တော်တို့ကပေါ်ရှင်းတာကျွန်တော်တို့ဟိုရှင်းပြခဲ့တယ်လို့ circumference ဆိုတာဘာလဲဆိုတော့ pi d ပေါ့နော် pi d ကို2နဲ့စားအဲ့တော့တနည်းအားဖြင့်ပြန်ပြောင်းမဲ့ရေးမယ်ဆိုရင် pi d by 2လို့ပြန်ရောင်းလို့ရေးလို့ရတယ်အဲ့တော့ pi d by 2ကဘာနဲ့တူလဲဆိုတော့ radius နဲ့တူတယ်ဒါဆိုရင် length က pi r ဖြစ်သွားတယ် breadth ကတော့ r ဒါဆိုရင်တော့ကျွန်တော်တို့ rectangle ရဲ့ formula အတိုင်းပါပဲသူ့ရဲ့ area ဘယ်လိုရသွားမှာလဲဆို length times breadth ဆိုတော့ length က pi r ဖြစ်မယ် breadth က r ဖြစ်မယ်ဒါဆိုရင်ကျွန်တော်တို့ကဟိုပေါင်းရေးလိုက်မယ်ဆို pi r square တနည်းအားဖြင့် pi r လို့ရေးလဲရတယ်ဒါဆိုရင်ဒီနေ့ဆွေးနွေးခဲ့တာကကျတော့ကျွန်တော်တို့ circle တစ်ခုရဲ့ area ကိုဘယ်လိုရှာလဲဒီ formula ကို derivation လုပ်ခဲ့တာပေါ့နော်အဲ့တော့မူတည်ပြီးတော့စဉ်းစားတာကတော့ rectangle ရဲ့ပုံစံနဲ့ပဲစဉ်းစားတာဖြစ်တယ် rectangle ရဲ့ length နဲ့ breadth က circle ကိုနှစ်ချမ်းချလိုက်တဲ့အခါမှာတော့ဒီလိုမျိုးအတီးတီးဖြစ်လာပါတယ်ဒါဆိုဒီနေ့အတွက်က circle ရဲ့ formula area ကိုရှာတဲ့ formula ဘယ်လိုဖြစ်လာလဲဆိုတာကိုဆွေးနွေးခဲ့တာဖြစ်ပါတယ်အားလုံးပဲကြည့်ရှုပေးတဲ့ကျေးဇူးပါ